Hello အားလုံးပဲမင်္ဂလာပါ MNGDC Criminal တဲ့ YouTube channel မှာကြိုဆိုပါရစေညီမတို့ရဲ့ MNGDC Criminal တဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ညီမဒီနေ့ပြောပြပေးမယ့်တန်ခါးစံကတော့ Flora logo design ရေးစနစ်ပဲဖြစ်ပါတယ်ဒီလိုမျိုး logo တစ်ခုကိုရေးစနစ်တော့မှာဖြစ်ပါတယ်စရက်တိတ်လိုက်ပါမယ် file တဲ့မှာရှိတဲ့ new keyword ကဆိုရင်တော့ control i ကိုနှိပ်ပြရပါတယ်ဒီမှာ pin ကိုရွေးလိုက်ပါမယ်ပြီးရင်စာရွက်ဆက်ရွေးလိုက်ပါမယ်စာရွက်ဆက်ကိုကိုယ်တိုင်ရွေးလိုက်ပါမယ်ဒီမှာဝိုင်းမှာမိနစ်တက်ပုံစံကိုထောက်ရရပါတယ်ညီမတို့ဒီမှာ10 bit ထပ်လိုက်ပါမယ်ဟိမှာလည်း10 bit ထပ်လိုက်ပါမယ်ဒီမှာတော့ inches ကိုရွေးပြထားပါမယ် inches resolution မှာ300ထားပါမယ် pixel inch color မှာ RGB color background colors မှာတော့ white ထားပါမယ်ပြီးရင် pixel space မှာ scale pixel ထားပါမယ်ဒီမှာဒီအမြင်ကိုဒီအမြင်ပေးရှင်ဖို့အမြင်အသေးပေးရှင်နေဆိုရင်လည်းပေးလို့ရပါတယ်။တက်တဲ့အမြင်ကိုပေးလို့ရပါတယ်။ဒီနေ့မှာ Flora logo ဖြစ်တဲ့အတွက် Flora logo ဆိုပြီးအမြင်ပေးလိုက်ပါမယ်။ O R A N ဒီစရဲ့အမြင်ကို Flora logo ဆိုပြီးအမြင်ပေးလိုက်ပါမယ်။ပြီးရင် create ကိုညှိလိုက်ပါမယ်။အဲဒီဒီမှာစရရလာပါပြီဒီမှာ Flora logo ပေးထားတဲ့အတက်ဒီမှာအမြင်မှာ Flora logo ဆိုပြီးပေါ်ပါတယ်ဒီနောက်မှာ gallery တွေပေါ်ပါမယ် view ပြီးမှာရှိတဲ့ new guide မှာ horizon ကိုရေးပါမယ် position မှာတော့50ရာခိုင်နှုန်းထည့်လိုက်ပါမယ်ပြီးရင် okay ကိုနှိပ်ပါမယ်နောက်ထပ်တစ်ကြောင်းထည့်ယူပါမယ် view ပြီးမှာရှိတဲ့ new guide ဒီနောက်မှာ vertical ရေးလိုက်ပါမယ် position မှာတော့50ရာခိုင်နှုန်းထည့်ပါမယ်ပြီးရင် okay ကိုနှိပ်ပါမယ်ဒီလိုမျိုး gallery နဲ့ပေါ်ပြီးဆိုရင်တော့ဒီမှာ edit တူပါမယ် keyword ကဆိုရင်တော့ u ကိုနှိပ်ပြရပါတယ်ဒီမှာတော့ shift ကိုရွေးပြထားပါမယ် shift ပြီး pin မှာ color ရွေးလိုက်ပါမယ်ဒီမှာ color ကိုအနည်းအောင်လေးရွေးလိုက်ပါမယ်ပြီးရင် keyword က alternate shift ကိုဖိပြီး away တစ်ဝဲဆွဲလိုက်ပါမယ်ဒီလိုမျိုး away ပြုလုပ်ပြီးဆိုရင်တော့ဒီ layer လေးကိုStyle layer လောက်ပါမယ်အကြည့်ထားပါမယ်အကြည့်ထား style layer ကိုနှိပ်ပါမယ်ပြီးရင် control J နဲ့ layer ပို့လိုက်ပါမယ် control J မူတူပါမယ် keyword ကဆိုရင်တော့ V ကိုနှိပ်ပြရပါတယ်ပြီးရင် မောက်ကိုပြီးရွှေ့လိုက်ပါမယ်ဒီနောက်မှာချက်လိုက်ပါမယ်ပြီးရင်နောက်မှာ gun နဲ့ကြောတက်နိုင်ပါမယ်ဒီမှာဒီနှစ်ခုကိုဒီလိုမျိုးအငြင်းထားပါမယ်ပြီးရင်ဒီ elise ဝင် copy ဆိုတဲ့ layer လေးကို keyword က control လေးကိုဖိပြီး selection ပြလိုက်ပါမယ် keyword က control ဖိပြီးဒီမှာစာသားမှာရှာလို့မရပါဘူးဒီ pointer ကိုတော့ဒီ7နေတဲ့နေရာလေးမှာရှာပြရပါမယ် keyword က control လေးကိုဖိပြီးဒီမှာဒီလို later selection လေးပေါ်နေပြီဆိုရင်တော့ click တစ်ချက်ညှိလိုက်ပါအဲဆိုဒီမှာ selection လေးဝင်လာပါပြီပြီးရင် elise ဝင် layer လေးမှာ click ရှာပါမယ်ဒီ layer လေးကို delete မှာဖြတ်လိုက်ပါမယ်ဒီမှာအမှတ်ဘူးလေးမှာချက်လိုက်ပါမယ်ဒါဆိုရင်တော့ပြတ်တော့ပါပြီပြီးဒီ selection ဝင်တဲ့နေရာလေးကို keyword မှာရှိတဲ့ delete နဲ့ဖြတ်လိုက်ပါမယ် control D နဲ့ selection ဖြတ်လိုက်ပါမယ် control D ပြီးရင် control Alt T နဲ့ copy ပို့လိုက်ပါမယ် control Alt T ကိုကြိတ်လိုက်ပါမယ်ဒီမှာဟိုတက်မှာ60 degree ကိုကြိတ်လိုက်ပါမယ်60 degree ချက်လိုက်ပါမယ်ပြီးရင် enter ခက်လိုက်ပါမယ် sorry control နဲ့ပဲဆိုပါမယ်ဒီမှာ control Alt T နဲ့ copy ပို့လိုက်ပါမယ်ပြီးရင်60 degree ကိုကြိတ်လိုက်ပါမယ်ပြီးရင် mouse ကိုရွှေ့လိုက်ပါမယ်မြန်နေလေးရွှေ့လိုက်ပါမယ်ဒီမှာဒီမျိုးပြုလုပ်ပေးဆိုရင်တော့ဒီမှာအမြင့်ရှိပြလိုက်ပါမယ် keyword ကဆိုရင်တော့ enter ခောက်ပြလိုက်ရပါတယ်ပြီးရင် control alt shift T နဲ့ကူပို့လိုက်ပါမယ် control alt shift T control alt shift T ဒီလိုမျိုးကူပို့လိုက်ပါမယ်ပြီးရင်မှာ layer 1 layer ကိုအပေါ်မှာထည့်လိုက်ပါမယ် layer 1ကို sorry ဒီမှာ elise ဝင် layer ကိုပုံမှန်ထည့်လိုက်ပါမယ်ပြီးရင် elise ဝင် copy တဲ့ layer လေးကိုလည်းဒီ elise ဝင် layer အောင်မထည့်လိုက်ပါမယ်ဒီ layer လေးကိုအပေါ်မှာတင်လိုက်ပါမယ်ပြီးရင်ဒီ layer လေးမှာ select ပေးပါမယ် effect ထည့်ပါမယ် click ထားနောက်မှာ bleeding option ထည့်ပါမယ်
ပြီးရင် gradient overlay နဲ့ color ပြုလုပ်ပါမယ် gradient overlay ကိုအမြင့်ရှိလိုက်ပါမယ်ပြီးရင်နောက်မှာ color ရွေးလိုက်ပါမယ် color box ကို click ချလိုက်ပါမယ်နောက်မှာတော့ color stock ကို click ချလိုက်ပါမယ်ပြီးရင် color ရွေးပါမယ်နောက်မှာဒီ color လေးပဲထည့်လိုက်ပါမယ် OK ဝင်လိုက်ပါမယ်ဒီမှာလည်း color မှာဒီ color ပဲထည့်လိုက်ပါမယ်ပြီးရင် OK ဝင်လိုက်ပါမယ်ဒီမှာဒီထည့်မှထည့်လိုက်ပါမယ်ပြီးရင် OK ဝင်လိုက်ပါမယ်နောက်မှာတော့ blend mode မှာတော့ နာမည်ထပ်ပါမယ်ပြီးရင် opacity မှာ100ထပ်ပါမယ် style မှာတော့ linear ကိုရွေးလိုက်ပါမယ် angle မှာတော့ -50 degree ထပ်ပါမယ်ဒီနေ့မှာ scale မှာတော့ 100ထပ်လိုက်ပါမယ်ပြီးရင် OK ဝင်လိုက်ပါမယ်ပြီးရင်ဒီ effect ထဲတဲ့နေရာလေးကိုဒီ layer လေးမှာကိုပီပို့လိုက်ပါမယ်ဒီ erase one layer လေးမှာ click ထားနောက်မှာ copy layer စံဆိုပြီးရှိပါတယ် copy layer စံကို click ချလိုက်ပါမယ်ပြီးရင် erase one copy စဲ layer လေးမှာ paste ချလိုက်ပါမယ် select ပေးပါမယ် click ထားပါမယ် click ထားနောက်မှာ paste layer စံဆိုပြီးရှိပါတယ် paste layer စံကို click ချလိုက်ပါမယ်ဒီမှာလည်းဒီတန်းလေးပဲ paste ချလိုက်ပါမယ် paste layer စံပြီးရင် erase one copy 3 layer လေးမှာ click ချလိုက်ပါမယ်အကြည့်ထားပါမယ်ဒီမှာ paste layer ဆင်နေပါမယ်ဒီနေ့မှာ select ပေးပါမယ်ဒီမှာကိုကြည့်လိုက်ပါမယ်ဒီမှာအဖက်မှာ click တစ်ချက်နေပါ click တစ်ချက်နေပါမယ်ပြီးရင်ဒီမှာ gradient overlay မှာအငယ်ဆွဲနေရာနေမှာကိုကြည့်လိုက်ပါမယ်ပြီးရင် OK နိုင်ပါမယ်ဒီ erase one copy 2 layer လေးကို select ပေးပါမယ်ပြီးရင်အဖက်ကို click နှစ်ချက်နေပါမယ်ပြီးရင် gradient overlay မှာဒီ color လေးကိုကြည့်လိုက်ပါမယ်ဒီမှာ sorry ဒီမှာ color လေးကို degree ထည့်လိုက်ပါမယ်ဒီမှာ angle မှာပြုလုပ်ပြလိုက်ပါမယ်ပြီးရင် OK နိုင်ပါမယ်ဒီလေးကိုလည်း click ချနေပါမယ်ပြီးရင်အဖက်ကို double click နဲ့ချနေပါမယ် gradient overlay ကိုနိုင်ပါမယ်ဒီပြောင်းလိုက်ပါမယ်ပြီးရင် OK နိုင်ပါမယ်ဒီ erase one layer နဲ့မှာ click ချနေပါမယ် create new layer နဲ့ layer တစ်ခုလိုက်ပါမယ်ပြီးရင် back to ယူပါမယ်ကြောပကဆိုရင်တော့ B ကိုနှိပ်ပြရပါတယ်နောက်မှာတော့ color မှာအနည်းအောင်ထည့်လိုက်ပါမယ်ပြီးရင် opacity မှာတော့နောက်မှာ20လေးထည့်လိုက်ပါမယ်ဒီမှာ back ကို click ချနေပါမယ်ဒီမှာ hardness မှာတော့ 0 ထည့်ပါမယ်ဒီပရဆက်အကြည့်သေးကိုတော့ဒီမှာစက်ကအကြည့်သေးလို့ပြရသလို keyboard ဘကဆိုရင်လေထောက်ကွင်းစက်ကပလီနဲ့ပြုလုပ်ပြရပါတယ်ဒီမှာဒီ erase one layer လေးကို keyboard ဘက control လေးကိုဖိဖိ selection ပြလိုက်ပါမယ် zone ကိုနည်းနည်းရှင်းလိုက်ပါမယ်ပရဆက်ကိုနည်းနည်းကြည့်လိုက်ပါမယ်sorry control နဲ့ပဲဆိုပါမယ်ဒီနေရာလေးကို keyboard ဘက control လေးကိုဖိဖိ selection ပြပါမယ်ပြီးရင် layer အတိတ်ထဲ layer လေးမှာ select ပေးပါမယ် brush တိုနဲ့ပြုလုပ်ပါမယ် brush တိုကို keyboard ဘကဆိုရင် B ကိုနှိပ်ပြရပါတယ်နောက်မှာ color မှာတော့အနည်းအောင်ရွေးထားပါမယ်ပြီးရင် selection ဝင်တဲ့နေရာလေးကို color နဲ့ပြုတ်လိုက်ပါမယ်ပြီးရင်ဒီမှာ erase one copy စဲ layer လေးကို keyboard ဘက control လေးကိုဖိဖိ selection ပြလိုက်ပါမယ်
နမလည်းအနေအောင်နေလေးခြေလိုက်ပါမယ်ဒီနေရာလေးကိုလည်းကီးဘုတ်ဘက်က control လေးကိုဖြည်းဖြည်း selection ပြလိုက်ပါမယ်ကီးဘုတ်က control ကိုဖြည်းဖြည်း selection ပြလိုက်ပါမယ် sorry control စနဲ့ပဲဆိုပါမယ်ပြီး control D နဲ့ selection ဖြတ်လိုက်ပါမယ်ဒီလေးမှာ select ပေးပါမယ်ပြီးရင် exit ထားပါမယ် bleeding operation နဲ့ပါမယ်ပြီးရင်မှာ inner close တင်ပါမယ် inner close ကို click နဲ့ပါမယ်ပြီးရင်မှာ color ရွေးလိုက်ပါမယ် color box ကို click နဲ့ပါမယ် color ရွေးပါမယ်ဒီမှာ color set ကို click နဲ့ပါမယ်ပြီးရင်ပြီးရင်မှာ color ကိုနှိပ်ပါမယ် color ရွေးလိုက်ပါမယ်ဒီမှာ color ကိုလည်းဒီရောင်လေးပဲထည့်လိုက်ပါမယ် okay ကိုနှိပ်ပါမယ်ဒီမှာလည်း color ရွေးလိုက်ပါမယ် click နဲ့ပါမယ်ပြီးရင် color ရွေးပါမယ်ပြီးရင် okay ကိုညှပ်လိုက်ပါမယ်ဒီမှာလည်း okay ကိုနှိပ်ပါမယ်ဒီမှာတော့ blind မောင်းပါတော့ skin ကိုရွေးလိုက်ပါမယ် opacity နည်းနည်းလျှော့လိုက်ပါမယ် opacity ကို9 စနစ်ထည့်လိုက်ပါမယ်ပြီးရင်နောက်မှာဒီပုံစံလေးကိုရွေးထည့်ပါမယ်ဒီထဲမှာတော့ F ကိုရွေးထည့်ပါမယ် size မှာတော့29ထားပါမယ်ပြီးရင် okay ကိုနှိပ်ပါမယ်ဒီလိုအဖက်လေးကိုဒီ layer လေးတွေမှာ copy ပို့လိုက်ပါမယ်ပြီးဒီမှာ erase win layer လေးမှာ click နှိပ်ပါမယ် ရကြည့်ထားပါမယ် sorry ဒီ layer လေးကို copy ပြုလုပ်ပါမယ် erase win layer မှာရကြည့်ထားပါမယ်ပြီးရင်ဒီမှာ copy layer စကိုနှိပ်ပါမယ်ပြီးဒီ erase win copy စတဲ့ layer လေးမှာ paste လိုက်ပါမယ် paste layer စကိုနှိပ်ပါမယ်ဒီလိုပုံစံမျိုးပဲဒီ layer လေးတွေမှာလည်း paste လိုက်ပါမယ် paste layer style click နှိပ်ပါမယ် ရကြည့်ထား paste layer စကိုနှိပ်ပါမယ်ပြီးရင်ဒီ layer တွေအကုန်လုံးကိုရှေ့ကိုဖြည်းဖြည်း select ပလိုက်ပါမယ် control E နဲ့ layer ပွန်လိုက်ပါမယ် control E move to ယူပါမယ်ကြောဘကဆိုရင် B ကိုနှိပ်ပေးရပါတယ်ပြီးရင် mouse ကိုဖြည်းဖြည်းအပေါ်နေနေတင်လိုက်ပါမယ်ကြောဘကအကြလေးကိုဖြည်းဖြည်းနေရှုံးလိုက်ပါမယ်ဒီတော့မထလိုက်ပါမယ်အမှတ်ရှိပလိုက်ပါမယ်ကြောဘကဆိုရင်တော့ enter copy လို့ရပါတယ်ပြီးရင်ရကြည့်ထားပါမယ်နောက်မှာ bleeding operation နဲ့ပါမယ်ပြီးရင် dual shadow နဲ့ပါမယ် dual shadow မှာအမှတ်ရှိပလိုက်ပါမယ် share လိုက်ပါမယ်နောက်မှာ blend mode မှာတော့ multiply ရွေးလိုက်ပါမယ် opacity မှာ89ထည့်လိုက်ပါမယ် distance မှာနောက်မှာ21ထည့်လိုက်ပါမယ် size မှာတော့နောက်မှာ16ထည့်လိုက်ပါမယ် angle မှာ90ထည့်ပါမယ် color မှာတော့အနည်းရောင်ရွေးထည့်ပါမယ် okay ရွေးလိုက်ပါမယ်နောက်မှာတော့ဒီပုံစံလေးရွေးလိုက်ပါမယ်ပြီးရင် okay ကိုညှပ်လိုက်ပါမယ်ပြီးရင်ဒီကိုင်းလေးကိုဖြောက်လိုက်ပါမယ် view ထဲမှာရှိတဲ့ clear ကိုနှိပ်ပါမယ်ပြီးရင် background color ပြုလုပ်ပါမယ် create new fill adjustment layer ကို click နှိပ်ပါမယ်ပြီးရင် gradient နဲ့ color ပြုလိုက်ပါမယ် gradient ပြီးရင် color ရွေးပါမယ် color stock ကို click နှိပ်ပါမယ်ပြီးရင် color ရွေးလိုက်ပါမယ် okay နှိပ်ပါမယ်နောက်နေ့မှာလည်း color ရွေးလိုက်ပါမယ်ပြီးရင် okay နှိပ်ပါမယ်
obesity တင်လိုက်ပါမယ် obesity stock ကို click ချလိုက်ပါမယ်ပြီးရင် obesity မှာ100ချလိုက်ပါမယ် okay လိုက်ပါမယ်ဒီမှာ skin နဲ့တင်လိုက်ပါမယ် okay လိုက်ပါမယ်ပြီးရင်ဒီ gradient fill color ကိုလေယာဉ်ဝင်းလေအောင်မှာထည့်လိုက်ပါမယ် create new layer နဲ့ layer တစ်ခုယူပါမယ်ပြီးရင်ဒီမှာ brush တို့ယူပါမယ် keyboard ကဆိုရင်တော့ B ကိုနှိပ်ပေးရပါတယ်နံပါတ် color ကိုအနည်းအောင်ယူလိုက်ပါမယ် okay လိုက်ပါမယ် opacity မှာတော့100ထည့်လိုက်ပါမယ်ဒီပလက်ဆက်အကြည့်အသေးကိုတော့ keyboard မှာရှိတဲ့ data control company နဲ့ပြုလုပ်ပေးရပါတယ်ပြီးရင်ဒီမှာ click ချလိုက်ပါမယ် move to ယူပါမယ် keyboard ကဆိုရင်တော့ B ကိုနှိပ်ပေးရပါတယ်ပြီးရင် keyboard က shift key ကိုဖိပြီးရှုလိုက်ပါမယ်ပြီးရင်အမှတ်ရှိပြလိုက်ပါ keyboard ကဆိုရင် enter ခေါက်ပေးရပါတယ် opacity လျှော့လိုက်ပါမယ်ပြီးရင်မှာစာရေးလိုက်ပါမယ် horizontal တိုက်ထုတ်ယူပါမယ် keyboard ကဆိုရင်တော့ T ကိုနှိပ်ပေးရပါတယ်ဆောင်းတော့ဖောင်းမှုစံရေးပါမယ်ဖောင်းမှုစံရေးနဲ့အမျိုးမျိုးရှိပါတယ်နဲ့တက်တဲ့ပုံစံကိုရွေးပေးရပါတယ်ဒီပုံစံနဲ့ရွေးလိုက်ပါမယ်ပြီးရင်ဆောင်းတော့ဖောင်းဆက်ရေးပါမယ်ဆောင်းတော့ဖောင်းဆက်မှရင်မှာ30ထည့်လိုက်ပါမယ်ဖောင်း color ရွေးပါမယ်ဆောင်းတော့ဖောင်း color နဲ့မှာအပြရွေးလိုက်ပါမယ် okay လိုက်ပါမယ်ပြီးရင်မှာ custom ထည့်ချက်လိုက်ပါမယ်စာရေးပါမယ်Flora logo design ဆိုပြီးမြင်ပြလိုက်ပါမယ်ပြီးရင်အမှတ်ရှိပြလိုက်ပါ keyboard ကဆိုရင်တော့ enter ခေါက်ပေးရပါတယ် move to ယူပါမယ် mouse ပြီးရွှေ့လိုက်ပါမယ်ပြီးရင် stop ခဲ့ပါမယ် click ထားဒီမှာ bleeding option နဲ့ပါမယ်ပြီးဒီမှာ stop ကိုအမှတ်ရှိပြလိုက်ပါမယ် color ရွေးပါမယ် stop မှာ color ကိုတော့အဖြူရွေးလိုက်ပါမယ် okay လိုက်ပါမယ်ပြီးဒီမှာ color ပြုလုပ်ပါမယ် gradient overlay နဲ့ color ပြုလုပ်လိုက်ပါမယ်gradient overlay မှာအမှတ်ရှိပြလိုက်ပါမယ်ပြီးဒီမှာ color ရွေးလိုက်ပါမယ်ဒီမှာ color ကိုအနီရွေးပါမယ် okay လိုက်ပါမယ်ဒီမှာ color ကိုတော့အပြာရွေးလိုက်ပါမယ် okay လိုက်ပါမယ် okay လိုက်ပါမယ်ဒီမှာ angle မှာတော့90 degree ထပ်ပါမယ်ပြီးရင် okay ညှပ်လိုက်ပါမယ်ဒီပုံလေးကိုသင်ကြားရှင်တယ်ဆိုရင်တော့ file ထဲမှာရှိတဲ့ shift F keyboard ကဆိုရင်တော့ shift ရဲ့ control ရဲ့ S ကိုနှိပ်ပေးရပါတယ်ပြီးရင် desktop မှာတင်လိုက်ပါမယ် desktop file မှာတော့နဲ့အမျိုးကြီးထိပေးရပါတယ်ဒီနေ့မှာတော့ Flora logo စပစ်အမျိုးပေးလိုက်ပါမယ်ပြီးရင် shift R တက်မှာတော့ဒီပုံကိုနောက်ထပ်ပြင်ရှင်တယ်ဆိုရင်ဒီနေ့မှာ PSD ဖက်နဲ့တင်ပြဖြစ်ပါတယ်ညီမကတော့ပြင်ပြင်တော့မှာဖြစ်တဲ့အတွက် JPEG နဲ့ပဲတင်လိုက်ပါမယ် JPEG ပြီးရင် shift ကိုနှိပ်ပါမယ်မှာ JPEG operation မှာတော့ quality မှာဆင်းနေဖြစ်နေရပါမယ် okay နှိပ်ပါမယ်အဲဒီလိုမျိုး logo design နဲ့ပြောကြလိမ့်မယ်လို့မြင်နေပါတယ်ညီမရဲ့ဒီသင်ခန်းစာကိုကျင့်တဲ့ဆိုရင်တော့ like and subscribe လေးလုပ်သွင်းပါအောင်နော်ကြည့်ရှုပြီးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်